Mingla Bashin, the mob platform yet need at the Mia Susie Moose season go ten set be barome, Dinit to attend set be metrin jang yarigaro, the mama democracy lanzambo, Pianya yi, Mulin set that Tony yellow, Kula doing mujok yoetri. Sane Sigo, Kane, lay young baby may, Sigo at dread Matiape, see no mint and nise petetri. A don't me da, don't you be see why long and look I need a rishimashi, like lances see navy look less it turn up yoetri. Nuclear ying out the mogo, ya goria up to mouse on Kong Yata Edrin. Hong Kong ma, nipound the yard, he said, Drin. A third hands of Moya Tongelo, Lanui, he shall be Luri ain't ebbe near Edrin. A sashi Edrin, Jang Yarigo, dance up be mapped the party. A good dance up be magaro, Yamama, democracy, Lanzang Bob, Yan Yang Yim, your lint up, Yatoni yellow. Kula drink him who took your Edrin or dance up be by me. Yamanangama, democracy, Lanzang Bob, Yan Yang Yim, your lint up, Yatoni yellow. Kula doing mucho gap your soul like barry. Kula the maga tree doing mucho. Antonio Gutarasa, Satama Conianiga. A she asha take the Nilagango de Yabido, Asian council on unit twist of map your barry. Nemama, Jampa Mure Boso Labido, seeing him with de Mune, Senator Pin name Murija, Democracy Lanzan Bob, Yan Yapo, your linzep, your tongue yellow, the dins are shilling with map your soul caraba. Nemanangama, a chinny bobby so you are needable, so ain't down eh. ASEAN နေမြန်မာအတွက်နိုင်ငံရေးအဖြစ်တစ်ခုကိုရှာဖို့လိုအပ်တယ်လို့၎င်းကပြောဆိုခဲ့ပါတယ်မြန်မာရေးကိုအာဆီယံလက်ကျအကွတာ၃နိုင်ငံပူးပေါင်းကင်တွယ်ဖြည့်ရှင်းသွားမှာဖြစ်ပြီးဘုံသဘောတူညီချက်အတိုင်းဆက်လက်ဆောင်ရွက်သွားမယ်လို့အာဆီယံခေါင်းဆောင်တွေကသတင်းထုတ်ပြန်ထားတာလည်းဖြစ်ပါတယ်ဆက်လက်တင်ဆက်ပြီးမှာကတော့စန်နစ်စီကိုကားနဲ့လှည့်ရောက်ပေးပေမယ့်ဈေးကွက်အတွက်မထီရောက်ပဲဈေးနှု
Kane, Layang, Pini, Bime, Yabasi, Quate, Sino, Hintani, Sepitello, Ishimari, Sigani, Tiabare. A so what the Tare, Sino, Ne, Yamcha, Pini, Niarima, Nisin, to take Dancy, where you do Yapiabime, Consino, Timianago, Kishin, I moved Dotto, Tio de Jota Yamu, Kutim Shila, Debulo, Siwai, don't the Lila, the Rigapio, so Tabare. လက်ရှိပြင်ပထက်တတ်တာရေးစီးနှုန်းနဲ့ရောင်းချပေးတဲ့နေရာဟာချားပွဲစားတွေအတွက်အခွင့်အရေးတရလို့ဖြစ်နေပြီးတော့အဖွဲ့လိုက်တန်းစီဝဲယူကပြင်ပမှာစီးတင်ရောင်းချတာမျိုးပြုလုပ်နေကြတယ်လို့သိရပါတယ်။လက်ရှိလက်လီစီးကွက်တဲ့စံတပြီး9000ရာစီးစီး9000မှာရှိနေပြီးတော့တန်းစီတွေနေရာတွေမှာပွဲစားတချို့ကအောက်စုလိုက်နေစဉ်တန်းစီဝဲရောင်းတာမျိုးတွေ့ရတယ်လို့ရန်ကုန်မြို့နယ်အင်ရှင်မတူကပြောပါတယ်။အမှန်တကယ
ရောင်းလို့အာဟန်ချက်ညီအောင်ထိန်ညိပေးနိုင်မှအဆင်ပြေနိုင်မယ်လို့စီးပွားရေးလေ့လာသုံးသပ်သူတွေကဆိုကြပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့အိမ်သုံးမီတာအသုံးပြုပြီးစီးပွားရေးလုပ်ငန်းလုပ်ကိုင်နေတာတွေရှိမှရှိလိုက်လံစစ်ဆေးနေပြီလို့လျှက်စစ်ဌာနပြောရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရက်ွက်တွေအတွင်းကအိမ်သုံးမီတာကိုအသုံးပြုပြီးတော့စီးပွားရေးလုပ်ငန်းလုပ်ကိုင်နေသူတွေကိုရက်ွက်တွေအ
အင်တုံးမီတာနဲ့အင်တုံးသီးသန့်သုံးဆွဲခြင်းမဟုတ်ပေစီးပွားရေးလုပ်ငန်းလုပ်ကိုင်မှုတွေကိုအင်တုံးမဟုတ်တဲ့အမျိုးအစားအလှနှုန်းထားနဲ့ကောက်ခံလျက်ရှိနေတာကြောင့်ရပ်ကွက်တွေအတွင်းလက်တလောလိုက်လံစစ်ဆေးနေပြီလို့သိရပါတယ်။အင်တုံးမီတာအသုံးပြုကစီးပွားရေးလုပ်ငန်းလုပ်ကိုင်သူတွေကိုစီးပွားရေးနှုန်းထားနဲ့တိုးမြင့်ကောက်ခံနိုင်ရေးအတွက်စစ်ဆေးရေးအဖွဲ့တွေဖွဲ့စည်းပြီးတော့မြေပြ
among ပြတ်တာရဲ့သတင်းကိုတင်ဆက်ပေးပါမယ်။မြောက်ကိုရီးယားဟာသူ့ရဲ့ပထမဆုံးစစ်စင်ရေးဆိုင်ရာနည်းပြဟာတော့နျူကလီးယားရင်ဟုတ်တဲ့မော်ကိုစတင်ခုံမောင်းပြတ်တာခဲ့ပါတယ်။ကိုရီးယားကျွန်းစွန်းနဲ့ဂျပန်ပင်လယ်ပြင်ကြားရေချောင်းပိုင်နဲ့တဲ့ကင်းလေဖို့ရေတက်တောင်ဝင်ပေးရခဲ့ကြောင်းပျုံယွန်းဆိုရအဘော်ကေစီယန်နီမီဒီယာကစက်တင်ဘာ၈ရက်ဒီကနေ့မှသတင်းထုတ်လွှင့်ခဲ့ပါတယ်။ စတမာ၆ရက်ကအိယင်ငုတ်တမောစတင်ခုံမောင်းခဲ့တဲ့ခန္ဓာကိုတက်ရောက်ခဲ့တဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဝမ်ကသူ့ရဲ့ရေတပ်ကိုနျူကလီးယားလက်နက်တွေတပ်ဆင်ပေးခြင်းဟာအီတဂျီလှုပ်ဆောင်ရမယ့်တာဝန်ဖြစ်ကြောင်းပြောကြားခဲ့ပါတယ်။နည်းပြဟာမြောက်နျူကလီးယားလက်နက်တွေတပ်ဆင်ပေးလိုက်ပြီးဖြစ်တဲ့ရေတပ်ကိုရေအောင်နဲ့ရေပေါ်နှစ်မျိုးခုံမောင်းနိုင်တဲ့တမောတွေလွှဲ
ဖြစ်ပြောင်းလဲမြင့်တင်မှုစီစဉ်နေကြောင်းလည်းသိရပါတယ်နောက်ထပ်တင်ဆက်ပြီးမှာကတော့ဟောင်ကောင်မှာနှစ်ပေါင်း140အတွင်းအသေးထန်ဆုံးမိုးရွာသွန်းခဲ့လို့လမ်းတွေရေရှမ်းပြီးလူတွေအိမ်ထဲပဲနေရတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ဟောင်ကောင်မြို့ရမှာစက်တင်ဘာရှိရက်ဒီကနေ့မိုးသေးထန်စွာရွာသွန်းခဲ့လို့ရေကြီးရေရှမ်းမှုတွေဖြစ်နေတာကြောင့်အာနာပိုင်တွေကကျောင်းတွေပိတ်ပြီးတော့
ရုံးသမားအလုပ်သမားတွေလည်းအိမ်ထဲမှာပဲနေကြဖို့တိုက်တွန်းနှုတ်ဆော်ထားပါတယ်။လုံခဲ့တဲ့နှစ်ပေါင်း140လေးစေကလေးကမှတ်တမ်းတွေရာဒီကနေ့မနက်ပိုင်းရွာသွန်းတဲ့မိုးရေချိန်ဟာအမြင့်မားဆုံးစံချိန်တင်ခဲ့ပါတယ်။ လက်တလုံးစက်တင်ဘာ10ရက်ဒီကနေ့မနက်အစောပိုင်းထိထိခိုက်ဒဏ်ရာရတာမရှိသေးကြောင်းသိရပါတယ်။မိုးလေဝသပြူတို့ကအမြင့်ဆုံးအနက်ရာမိုးတက်မှောင်တိုင်း3ပေကျပ်ထုတ်ပြန်ထားပြီးတော့ဟောင်ကောင်ရဲ့အထူးကကျွန်းနေမြို့တော်ရှေးပိုင်းတွင်မှာစက်တင်ဘာ9ရက်ညပိုင်းကလေးကဇက်တိုက်ရွာသွန်းခဲ့တဲ့မိုးကြောင့်မိုးရေချိန်200မီလီမီတာကျော်ဆန်းချိန်တင်ခဲ့ပါတယ်။ဟုတ်ကဲ့ပါရှင်။မြမပလက်ဖောင်းရ